တပည့်တို့ရေဘတ်စကတ်တင်ကြရေးကနေပြီးတော့ကြိုးဆိုလိုက်ပါတယ်။ဆရာကဘတ်စကတ်တင်ကြရေးမှာ grade 9တင်ကြပေးမယ်ဆရာတွန့်ပြပါတယ်။ဆရာပြီးခဲ့တဲ့ဘက်ကဒီဆရာကနေ့တင်ကြပို့ချပေးမှာတော့ဘာသာရပ်ကတော့မြန်မာသမိုင်းဘာသာရပ်ဖြစ်ပါတယ်။ဆရာပြီးတဲ့တင်ကန်းစာပြီးခဲ့တဲ့ဘက်တင်ကန်းစာတုန်းကဆရာက GCB ရဲ့အသင်းကြီးကိုဆရာကတင်ကြပို့ချပေးပြီးဖြစ်ပါတယ်။ဒီဘက်မှာတော့ဆရာတို့အဲ့ဒီ GCB အသင်းကြီးကဆရာတို့ဗာလေခေါင်းဆောင်တွေရဲ့သဘောထားအကွဲလဲမှုတွေနိုင်ငံရေးမတူညီမှုတွေကြောင့်ဆရာတို့အကွဲလဲသွားခဲ့ပါတယ်။အဲ့လိုကိုရီးယားတပ်မဲ့နောက်မှာဘာအသိကြီးပေါ်ခဲ့လဲဆိုတော့ဒီမှာစီယုံဆိုတဲ့အသိကိုပေါ်ခဲ့တယ်ဆိုရင်အဲ့ပေါ်ခဲ့တဲ့ဒီမှာစီယုံကြောင့်ကိုဒီမှာဆိုရင်ဒီမှာစီယုံဆိုတော့ဆရာတို့ရဲ့အရေးဆရာတို့တမိုင်းကာလာမှာအရေးကြီးဆုံးသောအဖွဲ့အစည်းတစ်ခုဖြစ်ပါတယ်ဒီမှာစီယုံဒီတော်လေးကိုဆရာတို့ဗါလေအရေးအရာရောက်ခဲ့ပါတယ်နော်ဆိုရင်ဒီမှာစီယုံဒီလည်းပါတယ်ဆရာမတော်များမှာအမေးများတဲ့မိခွန်းဖြစ်ပါတယ်ဒါဆိုရင်ဒီမှာစီယုံဒါဆိုကြည့်အောင်ဒီမှာစီယုံ1930 1940ဆိုရင်စနစ်ကလာပေါ့နော်ဒါဆိုရင်အင်္ဂလိပ်နယ်ချဲ့ကိုဆက်ဆံနေတဲ့အခါမှာဒီအမျိုးသားလှုပ်ရှားမှုကိုအဓိကဥဆောင်ပေးခဲ့တဲ့ဘာအသိကြီးလဲ GCB ရဲ့အသိကြီးကဆက်ပြိုကွဲသွားပြီးတဲ့အခါမှာဆိုရင်တော့ဘာကြောင့်ပြိုကွဲတာလဲဆရာတို့ရေပါလေခေါင်းဆောင်တွေသဘောထားအချင်းချင်းကွဲလွန်မှုတွေဒီအသိအရံပုံငွေဈေးတွေပေါ့နော်အဲ့ဒီဟာတွေလူကြီးအကြောင်းပါလေဆိုတော့အသိကကွဲသွားခဲ့တာပါအဲ့လိုခေါင်းဆောင်ခါမှာပါဆိုတော့တော့အထင်ရှားတဲ့အခွဲတွေကဒီစီကပေါ်လာခဲ့ပါအဲ့ဒါပါလဲဆိုတော့ဒုမမအစည်းယုံဖြစ်ပါတယ်နော်ဒုမမအစည်းယုံက1930မေလ30မှာဆရာတို့ရန်ကုန်မြို့ဗဟန်းမှာဗဟန်းအရက်နာမှာရှိတယ်ပါတခင်ဘာတောင်းနေလူငယ်တစုကစတဲ့တီတောင်းခဲ့ပါတယ်အဲ့လိုခုနကဆရာတို့ပါလေ GDP မှာဆိုပါလေ GDP မှာရည်မှန်းချက်3ခုရှိတယ်လို့မျိုးပဲဒီဘရုမာစီယုံရည်မှန်းချက်ကဘာလဲဆိုတော့နယ်ချက်စန့်ကျင်ရေးနှစ်လုံးဝလွတ်လပ်ရေးဖြစ်ပါတယ်ဘရုမာစီယုံဝင်များသည့်တခင်အမည်ခံချက်တွေဘရုမာစီယုံအဝင်တွေကိုတခင်ပါတီလို့လည်းခေါ်ပါတယ်ဟုတ်ကဲ့ဆောက်ဒီတစ်ပိုက်ကိုဆက်တော့ပြန်ရှင်းပြမယ်ဆိုဒီတစ်ပိုက်ကိုပြန်ရှင်းပြမယ်ဆိုရင်ဆောက်ဒီတစ်ပိုက်ပဲရှင်းပြမယ်ဆိုရင်ဆက်တော့ဒီဟိုဟာအမျိုးသားရွှေချောင်းမှုဥဆောင်ပေးခဲ့ GDP အသိန်းကြီးပြိုကွဲသွားတဲ့အခါမှာ1930မှာအပွဲလေးခုပေါ်ခဲ့ပါတယ်အဲ့ဒါပါလေဒုမာစီယုံဒုမာစီယုံကို1930မေလ30ရက်နေ့မှာရေမြေကုန်မြို့ဘန်မြို့နယ်မှာရှိတဲ့တခင်ဘာပေါင်းနဲ့လုံငယ်စုကပါဆက်နေဆောင်ခဲ့ပါဒုမာစီယုံရေမင်းကဘာလဲဆိုတော့နေချက်ဆန့်ကျင်ရေးနဲ့လုံးဝလွတ်လပ်ရေးဖြစ်ပါတယ်ဒါဆိုရင်ဇာတ်ရုပ်ကဒုပမာစီယုံဝင်တွေကတခင်ပါတခင်မိခံချက်တပည့်တို့ကသူ့ဘာခေါ်ကြတယ်သူ့ကိုတခင်ပါတီလို့လည်းခေါ်ကြပါတယ်ပြီးတော့ဒုပမာစီယုံရဲ့ကြွကြွသံကဘာလဲဆိုတော့ဗမာပြည်တီဒုပြည်ဗမာစာတီဒုစာဗမာစကားတီဒုစကားဒုပြည်ကိုချက်ပါဒုစာကိုချီးမြှင့်ပါဒုစကားကိုလေးစားပါဟူ၍ဖြစ်ပါတယ်ဒါဆိုရင်ဒုပမာစီယုံရဲ့ကြွကြွသံကဘာလဲဆိုတော့ဗမာပြည်ကိုဗမာပြည်တီဒုပြည်ဗမာစာကိုဒုစာဗမာစာတီဒုစာဗမာစကားတီဒုစကားဒုပီကိုချက်ပါဒုစာကိုချီးမြှင့်ပါဒုစကားကိုလေးစားပါဟူ၍ဖြစ်ပါတယ်ဒီဒုမာစီယုံရဲ့တွေ့ကြော်တန်တွေထိုက်တွန်းချက်တွေစာပုတ်တွေကပြည်သူစုတုတွေရဲ့ဇာတိသွေးဇာတိမှန်ကိုတက်ကြွစေခဲ့ပါတယ်ဒီဒုမာစီယုံရဲ့လူငယ်တွေကလည်း YMBA စီယောင်တွေနဲ့ဆက်သွယ်မိပြီးတော့ဒုမာစီယုံတချင်းကိုဆွေးခဲ့ပါတယ်ဒီဒုမာစီယုံတချင်းကိုအစည်းအဝေးပွဲတွေဖျားပွဲတွေဖော်လုံးပွဲတွေမှာဒီကြတဲ့အခါမှာဒီမှာစီယုံအကြောင်းကိုလူတိများလာပြီးတော့1935ခုနှစ်ရောက်တဲ့အခါမှာဆိုရင်ပထမအကြိမ်ပြည်လုံးကျွညီလာခံကြီးကိုရေနံမြို့မှာကျင်းပနေတည်ပါတယ်အောင်မြင်မှုရရှိခဲ့ပါတယ်။ဒါဆိုရင်ဒီမှာစီရတာပါအောင်မြင်မှုတည်းရဖြစ်ပါတယ်။ဒီမှာဒါဆိုရင်ဆရာကဟိုဝါကိစ္စတစ်ခုကိုစားတော့ဆိုပါလေကိုကအားနဲ့မှန်နဲ့မှန်ပါပါဟန်ပါပါကျွေးကြော်တရင်တွေးကြော်တရင်ဒီဘသူအဲ့တွေးကြော်တန်ကိုကြားတဲ့ဒူတိုင်းဒူတိုင်းဟာပါလေကြက်သိမ်းဖြန်းဖြန်းထလောက်အောင်ဇာတိသွေးဇာတိမှန်နေတက်ကြွပါတယ်ဒါပေမဲ့ sorry ပြောဆိုတဲ့အခါမှာတွေးကြော်တဲ့အခါမှာဟုတ်လို့နော်အတမန်အတန်နဲ့တော့ပြောလို့မရပါဘူးမန်ပါပါဟန်ပါပါရင်းနှင်းကလာတဲ့နာကြည့်ရတယ်ပေါ့အဲ့ sorry တွေးကြော်မှဒါလေရင်ဘာဖြစ်လဲကြားတဲ့သူကမျက်ရည်အောင်ဝဲအောင်ကြက်သိမ်းဖြန်းဖြန်းထလောက်ပါတယ်ဟာခုနသူတို့ရဲ့တွေးကြော်တန်ကပါလေဗမာပြည်တီဒုပြည်ဗမာစာတီဒုစာဗမာစကားတီဒုစကားဒုပြည်ကိုချစ်ပါဒုစာကိုချီးညင်ပါဒုစကားကိုလေးစားပါဟူ၍ဖြစ်ပါတယ်ဒါကိုဆရာတို့ကဲမန်အပြည့်ဟန်အပြည့်နဲ့တွေးကြော်လိုက်တဲ့အခါမှာဒါကိုကြားတဲ့ပြည်သူပြည်သားတွေကပါလေလုံးဝနင်းနေတော့ဘူးပြီးတော့လေပါလေ YMB ဆရာတင်းနဲ့ဆက်သွဲပြီးတော့တို့မှာတခြင်းကိုဆက်ပြီးဆိုတဲ့အခါမှာဒီတခြင်းကိုစီဝေးပွဲတွေဘောလုံးပွဲတွေဖျားပွဲတွေမှာဖွင့်နေတဲ့အခါမှာတို့မှာစီယုံကြောင့်သူတွေကတည်ပြီးတော့ဗါလဲနောက်ပိုင်းမှာဗါလဲ1935ခုနှစ်မှာဒီပထမဆုံးအကြိမ်ပြည်လုံးကျွညီလာခံကြီးကိုကျင်းပနိုင်တဲ့တီကိုအောင်မြင်မှုရရှိခဲ့ပါတယ်ပြီးတော့1935ခုနှစ်မှာဆိုရင်တို့မှာစီယုံကို
စတင်ပြုထုံးလာတဲ့ဘုရဲဆိုတခင်ဘာတောင်းတခင်ထုံးအောင်တခင်ဘာစိန်တခင်လေးမောင်စသဖြင့်ဖြစ်ပါဒါဆိုပါလေစတင်ပြုစုပြုထုံးလာသူတွေပြီးတော့1935နောက်ပိုင်းမှာဆိုရင်တခင်အောင်ဆန်းတခင်နှုတခင်ဘာဟိစတဲ့တက္ကသိုလ်ကျောင်းသားတွေပါဝင်လာပြီးတော့တို့မှာအစီယုံကပုံမူကျပြန်တင်ရှားလာခဲ့ပါတယ်ဒါဆိုရင်တို့မှာအစီယုံဒီတော်လိုင်းရေးစာပေတွေရေးခဲ့တာတော့တော်လိုင်းစာပေရေးခဲ့တယ်လောဝဲစာပေလိလာမှုတွေပုံမြင်လာပြီးတော့ပြည်သူလူထုကိုဗာလေပညာပုဒ္ဒရာပေးရန်နဲ့တို့မှာသတင်းစာတွေတို့မှာသတင်းစင်တွေတောင်းသတင်းစာတွေကိုထုတ်ဝေခဲ့ပါတယ်ပြီးတော့နဂါနီစာအုပ်ကိုအသင်ကိုထောင်ပြီးတော့နိုင်ငံရေးအတွေ့ခေါ်နဲ့ဆိုရတဲ့စာပေများကိုလည်းဗာလေဖြန့်ဖြူးပေးခဲ့ပါတယ်ဟာဆိုဆိုပြီးအဓိကအားဖြင့်ဆရာကြီးကဒီဒေါ်လာရေးတစ်ခုမှာပြည်သူတွေပါဝင်လာနိုင်ဖို့ဆိုတာဗာလေအဲ့ဒီပြည်သူတွေကိုဘာလို့ပေးရမှာလဲအဲ့ဒီပြည်သူတွေကိုနိုင်ငံရေးမျက်စိဟုတ်နော်နိုင်ငံရေးမျက်စိနိုင်ငံရေးမျက်စိနိုင်ငံရေးအတွေ့အခေါ်တွေဘာလို့ကောင်းပါလဲမှန်ကန်တဲ့အတွေ့အခေါ်တွေကိုဗာလေဖြန့်ဖြူးပေးရမှာတည်ပေးရမှာဒါတို့ရဲ့တာဝန်ပဲဖြစ်ပါတယ်ဟုတ်ပြီနော်ဟုတ်ပြီဆိုရင်ကျေးဇူးကြည်အောင်မြန်မာနိုင်ငံရဲ့ပရမအောင်ဆုံးမီဒီနေအခမ်းအနားလာမှာနေမနော်ခန္ဓာကို1900မီလတ်တရက်နေ့မှာဆိုရင်တို့မှာစီယုံကဥဆောင်ပြီးတော့ကျင်းပပေးခဲ့ပါတယ်။နေချက်ဆန့်ကျင်တဲ့ခါမှာအကြီးအမားဆုံးပြင်းထန်ဆုံးပြစ်တဲ့1300ပြည့်ရေတော်ဘုံကြီးကိုလည်းတို့မှာစီယုံကပါဝင်ခဲ့ပါတယ်။အင်္ဂလိပ်ဆိုရကမြန်မာနိုင်ငံကိုအိန္ဒိယမှာခွဲထုတ်ပြီးတော့61ဌာနအုပ်ချုပ်ရေးပြီးတဲ့ခါမှာလည်းတို့မှာစီယုံကအပြင်းအထန်နဲ့ကောက်ခဲ့ပါတယ်။ဆောက်ရီပြည်မနဲ့တောင်တန်းပူးပေါင်းရမယ်။ဒီပေါင်းလစီတလို့လည်းပြေးရမှာသာလင်ပြေးမှကျွန်တော်ပေးဖို့တောက်ဆုခဲ့တယ်ပေါ့။ဒီနေချက်ဆန့်ကျင်ရေးမှာဆိုရင်လုံးဝလွတ်လပ်ရေးရဖို့အတွက်ကိုလက်နက်ကင်တိုက်ပွဲဝင်ရင်လည်းပါတယ်လင်းတဖွဲ့တွေကိုသူကဖွဲ့စည်းခဲ့ပါတယ်ဟုတ်ပြီနော်အခုတော့ဒုမာစီယုံဒီကျွန်တော်နိုင်ငံရေးလုပ်ငန်းတော်များများကိုလည်းသူကလုတ်ကန်ခဲ့တယ်သူကနေပြီးတော့သူကပါလဲဆိုသူကလက်နက်ဆွဲကင်တော်လန်မှုလို့သူကပါလဲဟိုအရေးအသိအဖွဲ့တွေပါလဲဖွဲ့စည်းပြီးတာဖြစ်ပါတယ်ဟုတ်ပြီနော်ညော့အကြည့်ရအောင်1938ခုနှစ်မှာဆိုရင်တခင်ကိုရောင်မိုင်းခေါင်းဆောင်နဲ့တို့မှာစီယုံနဲ့တခင်တို့ဟုတ်တခင်ဘောက်ဆိုင်တို့ဟုတ်ခေါင်းဆောင်နဲ့တခင်တို့မှာစီယုံတို့ဟာဆိုရင်နှစ်ခိုင်းကွဲသွားပြီးတော့1942တို့မှာစီယုံဒီအင်္ဂလိပ်အစိုးရဤမတရားအသိကိုမတရားအသိဖြစ်ကြေညာခြင်းကိုလည်းခံခဲ့ရပါတယ်ဒါကမတရားအသိဖြစ်ကြေညာတာခုမှမဟုတ်ပါဘူးဘယ်ခေတ်တည်းကခေတ်တည်းကမတရားအသိဖြစ်ဒါဆိုသူတို့စန့်ကျင်နေဆိုရင်တော့ဗာလဲဒါမတရားအသိကိုကြောင်းလဲခေါ်ကြောင်းလဲတမရရဒါဟိုတုန်းကကိုလိုနီလန်းစင်ပေါ့ဟုတ်ပြီနော်ဒါကိုသူနီလန်းစင်ကိုတုံးတာပေါ့ဒါက sorry ဒါဆိုရင်ဒုမာစီယုံကဒုမာစီယုံကိုဒုမာစီယုံကိုလစ်တာတင်ကြပြီဆိုရင်ဒုမာစီယုံနဲ့ပတ်သက်ပြီးတော့ဗာလေစတင်နေသူရဲ့အသင်းရည်ရွယ်ချက်တွေသိရှိရမယ်သူရဲ့အသင်းရည်ပါလေလုံးဝနယ်ချက်ဆန့်ကျင်ရင်းနဲ့လုံးဝလွတ်လပ်ရေးဖြစ်ပါတယ်ဟုတ်ပြီနော်ပြီးတော့အာနောက်တစ်ခုကဗာလေဆိုတော့သူဒုမာစီယုံဒီဒုမာစီယုံဒုမာအစီယုံရဲ့ရည်ရွယ်ချက်ဗာလဲကြည့်ကြတယ်မို့ဗမာပြည်တီတို့ပြည်ဗမာစာတီတို့စာဗမာစကားတီတို့စကားတို့ပြည်ကိုချစ်ပါတို့စာကိုကြည်မြတ်ပါတို့စကားကိုလေးစားပါဒါဗာလဲဒုမာစီယုံရဲ့ဗာလဲကြည့်ကြချက်တွေနော်ပြီးတော့ဒုမာစီယုံဒီလဲဗာလဲ GCP တို့ပဲနှစ်ခုပဲသွားခဲ့တယ်ဗာနဲ့လေတခင်ကိုရောမဲဥဆောင်တဲ့ဒုမာစီယုံရဲ့တခင်တို့တခင်ဘတ်စံဥဆောင်တဲ့ဒုမာစီယုံဆိုပြီးဗာလဲခိုင်းတိုင်းကွယ်သွားဒါပေမဲ့လေဒီနောက်ဘက်မှာဆိုပါလေဒုမာအင်္ဂလိပ်ဆိုရရဲ့ဗာလဲမတရားအသိဖြစ်ပါလေပြင်ညာရှင်ကိုခံခဲ့ရပါတယ်ဒါဆိုရင်ဒီမှာကြည့်ပါဦးဒါဆိုရင်ဒုမာစီယုံ1928ခုဒုမာစီယုံဌာနချုပ်ဖြစ်တယ်နော်ဟိုရေကျော်လမ်းမပေါ်မှာရှိတဲ့ဗာလဲအဆောက်အုံရှိမှာတခင်အပွဲနဲ့ဇေယျမိုင်းပေါ့နော်ဇေယျကိုလိုတခင်ကိုရောမိုင်းပေါ့ဒါတော့ဒုမာစီယုံရဲ့ဗာလဲကျွေးကြောတန်ဗမာတီတီဒုပီဗမာစာတီထိုးစာဗမာစကားတီထိုးစကားဒုပီကိုချစ်ပါဒုစာကိုချီးမြှင့်ပါဒုစကားကိုလေးစားပါဒါပါဒါကဘတို့မာစီယုံရဲ့ကျွေးကြောတန်ဒီဘက်ကပုံတွေက1938ခုနှစ်ဒုမာစီယုံတဌာနချုပ်နော်ဒီဆယ်ရီကုလောဆယ်ပါလေပစွန်းအောင်အေကျော်လမ်းမှာရှိတဲ့အစားအုံရှင်းမှာတခင်အပွဲတွေရတဲ့ပုံမှာအမှတခင်ကိုရမိုင်းပါမယ်နော်တခင်ကိုရမိုင်းနဲ့ပါပါပဲဟုတ်ပြီအဲ့ဆိုရင်ဆာဒီနေ့တင်ကြတဲ့သင်ခန်းစာမှာကဘာမှဟိုချွေချူသိစရာမရှိပါဘူးဒါဆိုရင်အင်စာအနေနဲ့သိရမှာကဒီဘက်မှာအစည်းုံရဲ့နော်ဒီဘက်မှာအစည်းုံပေါ်ပါပုံလာပုံအကြောင်းကိုရှင်းသားပြေဆိုပါစုပြင်ဆိုပါလေတစ်ပိုင်းလုံးစတုံပြေပြမဖြစ်ပါလေနော်အဲ့ဆိုရင်ပြမတမတ်အနေနဲ့မှတ်သားရမှာကားဆိုပါဒီဘက်မှာဒီဘက်မှာအစည်းုံရဲ့ပါလေကျွေးကြောတန်းဟုတ်ပြီနော်အဲ့အဲ့ဒါဒီဘက်မှာအစည်းုံရဲ့ပါလေကျွေးကြောတန်းကိုပေါ်ပြပါဆိုတာသိရမယ်ပြီးတော့ဆရာတို့ကဒုမာစီယုံကိုလူလိုခေါ်သေးလေတခင်ပါတီလို့လည်းပါလေခေါ်ကြတယ်ဒါသိရမယ်ဒါလည်းမနဲ့သိရမယ်ဟုတ်ပြီနော်အင်းဒါဆိုရင်စာတင်ပညာရဲ့ဒုမာစီယုံကတော့တိတ်ပြောထွေထွေတိတ်ဆန်းပြမရှိပါဘူးမှတ်သားထားရမှာကဆိုတော့ GCB ရဲ့တင်းကြီးပြိုကွဲသွားပြီးပြိုကွဲသွားပြီးနောက်ထပ်ပါလေအစီယုံပေါ်လာခဲ့ဒါပေမဲ့အစီယုံဒီအစီယုံဒီတော့ပါပုံမျိုးပုံပြီးတော့ပါလေနိုင်ငံရေးကိုပုံမှုပြီးတော့တင်ကျဲစွာ
စာဝတ်နိုင်ခဲ့တယ်ပေါ့ဒါပါပဲဟုတ်ပြီနော်ဟုတ်ပြီအဲ့နောက်တင်မတင်ကစားကတော့ဘာနောက်နောက်ဘက်မှာတင်ကြပြမှာတော့ဗာလေ sorry ထောင်တောင်သမားရှိတော့ဘုံ1930ဖြစ်ပါတယ်ပြီနော်ဟုတ်ပြီဒါဆိုဒီနေ့ကတော့ဆောက်တိလောက်ပါဒါဆိုနားနားမလည်တာမရှင်းတာချင်းမှတ်သားထားပြီးတော့ဆရာကိုမေးမြန်းလို့ရပါတယ်ပြီနော်